တန်တမန်ကြီးမှာတကပါလုံးကနေဦးတော်လည်းဘတ်တော်သားတွေကအောင်မြင်မှုရသွားတယ်။ဒါကြောင့်မင်းအောင်လှိုင်နဲ့နေဦးတော်လည်းဘတ်တော်သားတွေတန်တမန်ကြီးမှာဘယ်သူကအောင်မြင်သလဲလို့ဖောက်လို့ဒီကနေ့2023ရဲ့အဖြေကိုကြည့်ရင်နေဦးတော်လည်းဘတ်တော်သားတွေကဒီ2023မှာတန်တမန်နီးလရနိုင်ငံတကာကထောက်ခံတဲ့နိုင်ငံတကာကလက်သက်ခံတဲ့နိုင်ငံတကာကဆက်ဆံပြီးတော့အလုပ်လုပ်တယ်ခေါ်တယ်ပြောတယ်တွေ့ဆုံတယ်အဲ့ဒါကြီးမားတဲ့အောင်မြင်မှုပဲမေအောင်လိုင်းကိုအိန္ဒိယတို့အီရန်တို့တရုတ်တို့ရုရှားတို့ကစစ်လက်နက်တွေထောက်ပံ့ပေးတယ်ဒါပေမဲ့သူတန်တမန်နီးတန်တမန်ကြီးမှာတော့သူရှုံးနေအဲ့ဒါဘလို့မှညင်းလို့မရအောင်တော်သေးတာပေါ့ဘုဖို့တို့နေဦးတော်လည်းဘတ်တော်သားတွေကတန်တမန်ကြီးမှာတော့ပြက်ပြက်သားသားအနိုင်ရထားလို့တော်သေးတာပေါ့အဲကြောင့်နေဦးတော်လည်းဘတ်တော်သားတွေကငါတို့2023မှာတန်တမန်ကြီးကိုဒင်ပြည့်ကြက်ပြည့်တရားရကန်တို့အောင်မြင်စွာအနိုင်ရထားတယ်ဆိုတာကတော့ဒါဘလို့မှညင်းလို့မရအောင်ဒါဝမ်းသာစရာပဲနောက်တစ်ခုကမြန်မာနိုင်ငံကိုအာဏာသိမ်းလာတာတိတိကျကျပြောရင်58ခုနှစ်ထဲကလွတ်လပ်ရပြီဘလောက်မှတော့မကြသေးဘူးလွတ်လပ်ရတာက48ခုအာဏာသိမ်းတာက58ခုဆိုတော့10နှစ်ပဲရှိသေးတယ်လွတ်လပ်ရပြီးတော့10နှစ်ပဲကြာသေးတယ်အာရာသိမ်းခံရတဲ့58ခုနှစ်အဲ့ဒီ58ခုနှစ်တက်ကအာရာသိမ်းခံရတယ်ကဘာမှာကုလသမဂ္ဂအတွင်းမှုချုပ်ဥတ္တငုတ်တုတ်ကြီးဗျာအာရာသိမ်းခံရတာဥတ္တပြီးရင်ကုလသဗ္ဗကမှာအကုန်လုံးပြီးမလောက်ဖြစ်သွားတာဗောအတွင်းမှုဆိုတော့လေဒါပေမဲ့တော့ဥတ္တမြန်မာနိုင်ငံဘောကဘာကြီးသူမှမရှိဘူးမြန်မာနိုင်ငံကသာဥတ္တအပေါ်မှာကြီးသူရှိတာဥတ္တဘာကြောင့်ကုလသဗ္ဗကမှာအတွင်းမှုဖြစ်တာလဲဆိုရင်အဲ့ဒီတော့ကမြန်မာနိုင်ငံကချမ်းသာတာကိုမြန်မာနိုင်ငံကပညာတတ်တာဒါကြောင့်မြန်မာနိုင်ငံရဲ့ကျေးဇူးနဲ့ဥဒ္ဒဟာကုလသမဂ္ဂမှာအတွင်းမှုဖြစ်တယ်။ဒါပေမဲ့ဥဒ္ဒရဲ့ကျေးဇူးတော့ဘာမှမရှိဘူး။ဥဒ္ဒန်ဒီကုလသမဂ္ဂမှာ10နှစ်နဲ့တလတိတိတာဝန်ထမ်းဆောင်ခဲ့တယ်။အာဏာသိမ်းခံရတဲ့ကုလသမဂ္ဂမှာဥဒ္ဒငုတ်တုတ်ကြီးသူဘာမှမလုပ်ပေးနိုင်ဘူး။ဘာမှမလုပ်ပေးနိုင်။ပြောချင်တာက58ခုနှစ်တည်းကနေအာဏာသိမ်းပြီးတော့ဒီကနေ့2023အထိဟုံးတို့ပြည်သူတွေဟာစစ်ကြုံဘဝမှာနှစ်ပေါင်း66နှစ်လောက်နေခဲ့ရတယ်ဒီကနေ့လွတ်လပ်ရတာ86နှစ်ဆိုရင်86နှစ်တည်းက10နှစ်နှုတ်လိုက်ရင်66နှစ်ရှိသွားပြီစစ်ကြုံဘဝအောက်မှာနေခဲ့ရတာအဲ့ဒီ66နှစ်အတွင်းမှာကုလသမဂ္ဂကမြန်မာနိုင်ငံကဒီအကြမ်းဖက်လူရုံးမှာအာဏာရှင်တွေကိုတိကျပြတ်သားတဲ့ဆုံးဖြတ်ချက်တွေဘာတစ်ခုမှမချမှတ်ဖူသေးဘူးပေါ့နော်ဒါပေမဲ့ဘဘို့တို့ဒီ2023မှာတော့ကုလသမဂ္ဂကဒီကနေ့အာဏာသိမ်းအကြက်ဘက်လူရုံးမှာစစ်ခေါင်းဆောင်တွေကိုမင်းတို့တော့ဒီကုလသမဂ္ဂရဲ့အခုချမှတ်တဲ့သဘောတူညီမှုတွေကိုမင်းတို့လိုက်နာရမယ်ဆိုပြီးတော့ဒါ resolution လို့ခေါ်တာပေါ့အဲ့လိုချမှတ်တယ်ဒါပေမဲ့ကုလသမဂ္ဂကပထမဦးဆုံးသူတို့တော်ကုလသမဂ္ဂရဲ့ဆုံးဖြတ်ချက်ကိုမဖြစ်မနေလိုက်နာရမယ်ဆိုတဲ့ဒီဆုံးဖြတ်ချက်ကြီးကိုမလိုက်နာရင်ဘာဖြစ်မလဲဆိုတဲ့အဖြေတစ်ခုတော့သူတို့မချသေးဘူးပေါ့
ပထမဦးဆုံးသူတို့ရဲ့စကားကိုမင်းအောင်လိုက်နားထောင်မထောင်လိုက်နာမနာသူတို့စောင့်ကြည့်ဦးမှာပေါ့အဲ့ဒီကုရသဘကရဲ့ဆုံးဖြတ်ချမြန်မာနိုင်ငံရဲ့တသက်မှာတခါမှမချမှတ်ဘူးသေးဘူးဒါလေးကိုဘုရားသိစေချင်တာတခါမှမချမှတ်သေးဘူး2023ဟာဒါပထမဦးဆုံးပဲဒါကြောင့်ဒါဟာလည်းပဲအောင်မြင်မှုတစ်ခုနေနဲ့ဘုန်းဘုန်းတို့မဖြစ်မနေထဲ့တွက်ထားရမှာဖြစ်တယ်နောက်တစ်ခုကအာနာသိနာနှစ်နှစ်ကျော်သွားပြီအိန္ဒိနာချင်းအင်အားကြီးရဲ့တရုတ်ရှိတယ်အိန္ဒိယရှိတယ်အိန္ဒိယကတော့နေဦးဒေါ်လာကြီးပြီးတဲ့အထိကိုမင်းအောင်လိုင်းဘက်ကရက်တည်သွားမယ်လို့ဘုံဘုံထင်ပါတယ်။ဘာဖြစ်လို့လဲဆိုရင်သူကရုရှားရဲ့မဟာမိတ်ဖြစ်နေတာ ਉਹ မင်းအောင်လိုင်းကလည်းရုရှားရဲ့မဟာမိတ်အိန္ဒိယကလည်းရုရှားရဲ့မဟာမိတ်ဖြစ်နေတာ ਉਹ အခုတရုတ်ကတော့ခြေလန်းနေပြောင်းသွားပြီ86နှစ်ပြည့်ဘာနှစ်ညာနှစ်ဆိုပြီးမင်းအောင်လိုင်းလို့လုပ်တယ်တရုတ်ကဘာတော်ဝင်လွားမှပြီးမဖို့လမ်းချမဲကောင်စီဝေပွဲကြီးဆိုပြီးတော့မဲအောင်လိုင်းတို့ကကန်းလှမ်းနေတရုတ်ကမလုပ်ဘူးဖြတ်သိမ်းမလိုက်တယ်တရုတ်ကရှင်းရှင်းပြောရဲမဲအောင်လိုင်းနဲ့ဘာတန်တမရေးမှကိုအစ်စ်မတီဆောက်တာဖို့တို့တွေ့ရတယ်အဲ့တခုတော့ဒါတရုတ်ဘက်ကအားရစရာကောင်းနေတော့နောက်စီဝါရေးကြီးလည်းပဲအဟောင်းတွေကိုလည်းပဲတချို့ရက်တက်လာပြီးအစ်စ်တွေထပ်မလုပ်တာကိုလည်းတွေ့ရတယ်ပေါ့ဒါတရုတ်နဲ့ပတ်သက်ပြီးအားရစရာတခုအခုထူးထူးခြားခြားကဘာတွေဖြစ်လာလဲဆိုတော့အာဆီယံရဲ့ဘုံသဘောတူညီမှု၅ချက်တွေကိုထောက်ခံလာတယ်အမေရိကန်နဲ့တန်တမန်ဆက်ဆံရေးတွေကောင်းလာတယ်ပြီးတော့မြန်မာနိုင်ငံမှာချမ်းသာကြွယ်ဝပြီးအားအကြီးဆုံးဖြစ်တဲ့မြောက်ပိုင်းမဟာမိတ်ခုနှစ်ဖွဲ့နဲ့အခုတွေ့ဆုံလာတယ်အဲ့ဒါကຫນွေဦးတော်လည်ရဲ့ထူးခြားမှုတစ်ခုတစိ့တစ်ပိုင်းလို့ပြောရင်ဘုန်းဘုန်းတို့ဘယ်မှားလိုက်မလဲဒါတရုတ်ရဲ့ခြေလန်းနေပေါ့ဒီ2023ပါတရုတ်ကအမေရိကန်နဲ့ထူးခြားတဲ့ဆက်ဆံရေးတွေကောင်းမွန်တဲ့ဆက်ဆံရေးတွေပေါ်ပေါက်လာတာကိုတွေ့ရတယ်အာဆီယံရဲ့ဘုံသဘောတူညီမှု၅ချက်တွေကိုထောက်ခံလာတာတွေ့ရတယ်။မြောက်ပိုင်းမဟာမိတ်တိုင်းရင်းသားခုနှစ်ဖွဲ့နဲ့တွေ့ဆုံလာတာကိုတွေ့ရတယ်။ပြီးတော့မင်းအောင်လိုင်းနဲ့တန်တမန်ကြီးအဆက်အသွယ်ဖြတ်တောက်နေတာကိုတွေ့ရတယ်။အဲ့ဒါကဘာပဲပြောပြောအိန္ဒာချင်းအင်အားကြီးတဲ့တရုတ်ရဲ့မင်းအောင်လိုင်းနဲ့ဆက်ဆံရေးဟာမကောင်းတော့ဘူးဆိုတာကိုဘုံတို့အားရှိစရာဝမ်းသာစရာတွေ့ရတယ်ပေါ့နော်ဒါကလည်းအောင်မြင်မှုတစ်ခုထူးခြားမှုတစ်ခုလို့ဘုန်းဘုန်းတို့မလွဲမသွေမှတ်ရပါမယ်နောက်တစ်ခုကမင်းအောင်လိုင်းကဘုန်းဘုန်းကနကအရှိမပြောခဲ့တယ်လို့ပဲဆိုတော့လက်ကိုလည်းမချောက်စီနဲ့ဆိုတော့လက်ကိုမချောက်စီနဲ့ဆိုတာဘာကိုပြောတာလဲဆိုရင်ရှိပြီးသားမိတ်ဆွေတွေနဲ့မိတ်မပြတ်စီနဲ့ပြောတာဘာလို့လဲလူရဲလို့ဖြစ်လာရင်မိတ်ဆွေကောင်းဆိုတာအင်မတန်မှရှားပါတယ်လူတဦးတယောက်မှာမိတ်ဆွေကောင်းရှိတယ်ဆိုရင်ဘဝတသက်တာလုံးတသန်တရာလုံးအတွက်အင်မတန်မှကျင်နတ်လောက်เสียကောင်းပါလေအေးအဲ့လိုမိတ်ဆွေကောင်းအဖော်ကောင်းရထားပြီဆိုရင်ဘုံဘုံတို့ဘယ်တော့မှလက်မလွတ်သင့်ပါဘူးအဲ့ဒီမိတ်ဆွေကောင်းကိုကိုကမယုံမှသင့်ဘူးမကောက်ကျင်သင့်ဘူးအဲ့ဒီမိတ်ဆွေကောင်းနဲ့ဘယ်တော့မှလက်မခွဲသင့်ဘူးဒါအသိအတိကကြားတယ်အခုမင်းအောင်လိုက်ကသူခပြဆိုတော့လက်တွေ6ဂုံပြီအာဆီယံကလည်းသူ့ကိုတန်တမာရေးရမဆက်ဆံတော့အဲ့ဒါသူ့ရဲ့ဆိုတော်လက်တွေ6ခုနာပဲ
အခုတရုတ်ဆိုလို့ရှိရင်တန်တမကြီးကသူ့ကိုမဆက်ဆံတော့ဘူးအဲ့ဒါဆိုတော့လက်တွေခြောက်သွားတာပဲအိန္ဒိယကလည်းအခုဆက်ဆံနေပြီမဲ့တောကြနေမဆက်ဆံတော့ရင်သူ့အတွက်ဒုက္ခရောက်မှာအခုရုရှားကလည်းသူနဲ့ဆက်ဆံနေတယ်သူ့ကိုလက်နက်တွေရောင်းပေးနေတယ်ဆိုပေမဲ့မကြခင်ရုရှားကစစ်ရှုံးတော့မှာယူကရိန်းကအခုတန်ကြက်ကာကားကြီးအနည်းဆုံးအစီး300အများဆုံးအစီး1000လောက်ရဖို့အစီစဉ်ရှိတယ်။နောက်တိုက်ခိုက်ရေးရဟရင်တွေတိုက်ခိုက်ရေးဂျက်တိုက်လေနေရဖို့အလားအလာရှိတယ်။အဲ့ဒီခါကျရင်ရုရှားကအကျဉ်းတွေပေါက်စစ်ရှုံးတော့မှာ။အဲ့လိုရုရှားစစ်ရှုံးသွားရင်မင်းအောင်လိုက်ကိုသူတို့ဂယုဆိုင်နိုင်ရင်မှနိုင်တော့မယ်အဲ့ဒီတော့အိန္ဒိယတို့ရုရှားတို့ကမေရောက်လိုက်ကိုဒီနေ့ဆက်ဆံနေပြီမဲ့နောက်နေ့ဆက်ဆံခြင်းမှဆက်ဆံတော့မှာသူတို့မှလည်းသူတို့အပူတွေနဲ့သူတို့ရှိတယ်လေအဲ့တော့မေရောက်လိုက်ကတရုတ်နဲ့လည်းအဆက်အသွယ်ကြီးပြတ်ကုန်ပြီပြည်တွင်းမှာလည်းတိုင်းရင်းသားတွေကသူ့ကိုမယုံကြတော့ဘူးတိုင်းရင်းသားတွေနဲ့အဆက်အသွယ်ပြတ်အာဆီယံနဲ့လည်းဆက်သွယ်ပြတ်ကုလသမဂ္ဂနဲ့လည်းအဆက်အသွယ်ပြတ်ဥရောပနဲ့လည်းအဆက်အသွယ်ပြတ်ဟုတ်အမေရိကန်နဲ့ဆိုရင်တော့ပိုဆိုးတာပေါ့ဗျာဒါကြောင့်တကဘာလုံးတိုင်းတာအနေနဲ့မဲရောက်လိုက်ကတကားပိတ်ပြီးအထီးကျန်ဖြစ်နေတာလုံးလီဖြစ်နေတာပေါ့အထီးကျန်ဖြစ်နေသူကိုဆက်ဆံတဲ့သူကတိတ်မှမရှိတော့တာအဲ့ဒါကလည်းပဲနှိမ့်မြညာပြောက်ဆိုတိတ်မကြာလောက်တဲ့အချိန်မှာအချိန်နေနဲ့အချိန်ခါရတမျိုးပြောင်းသွားနိုင်တယ်ပေါ့နော်အဲ့ဒါကလည်း2023မှာကြီးမားတဲ့အောင်မြင်မှုလို့ပြောရင်ဘုန်းဘုရားမမှားဘူးပေါ့နော်နောက်တစ်ခုကမဲအောင်လိုက်စစ်သားတွေစစ်ပန်းနဲ့စစ်တပ်ရမှာကြောက်လာတယ်နောက်စိတ်ဓာတ်တွေပျက်စီးလာတယ်ဒါဖဖို့တို့ညင်းလို့မရပီဒီအက်တွေရှိတယ်ယူဂျီတွေရှိတယ်တိုင်းသားလက်ထက်ကင်တွေရှိတယ်အခုမင်းအွန်လိုင်းစစ်သားတွေကနေမနာညမနာပဲနဲ့ဟိုပြေးဒီပြေးနဲ့ဥတဟိုပြေးပြီးစစ်တိုက်နေရတာသူတို့ကမအိပ်ရဘူးမစားရဘူးကောင်းကောင်းမနေရဘူးအုံတို့ပြည်သူတွေတတိထားမိလားမသိဘူးလူတယောက်ကအေးမဝဘူးလူတယောက်ကအေးပြတ်ပြီဆိုရင်နည်းနည်းကြောင်တောင်ဖြစ်သွားတယ်လူတယောက်ကအေးပြတ်သွားပြီဆိုရင်အစားအသောက်တွေပြတ်သွားပြီအနေထိုင်တွေပြတ်သွားပြီကြောင်တောင်ဖြစ်သွားပြီအဲ့ဒီလိုကြောင်တောင်ဖြစ်သွားရင်ဒေါသတွေကလည်းအင်မတန်မှကြီးလာတယ်စိတ်မရှိတော့ဒေါသတွေကြီးလာအဲ့ဒီအချိန်မှာဒီယာမစေးပြားတွေစိတ်ကြွယူသူစေးပြားတွေစားထားတော့ပိုဆိုးတာပေါ့သူတို့စိတ်ကခွေးစိတ်ပေါက်သွားခွေးယူစိတ်ပေါက်သွားတယ်ခွေးအားစိတ်ပေါက်သွားတယ်ခွေးအားစိတ်ပေါက်သွားတယ်ခွေးယူစိတ်ပေါက်သွားတယ်သူတို့ကိုနှိုင်းစရာတတ္တဝါတော်မရှိတော့အဲ့လိုဖြစ်သွားတယ်အဲ့ကြောင့်ဘုန်းတော်ပြည်သူတွေသူတို့ကိုလူလို့ထင်ပြီးတော့ရှော့မတွတ်ကြနဲ့အထင်မသေးကြနဲ့အတင့်မရဲကြနဲ့ဂယုဆိုင်ပါဂယုဆိုင်ပါပြောပြောနေတာအလကားပြောနေတာပေါ့နှစ်နှစ်ကြော်တဲ့အထိသူတို့ကမအိပ်ရမစားမတော့ရနဲ့စစ်ပန်းနေပြီအဲ့ဒါကိုသူတို့ကမွေးရစေးဝါးတွေသုံးပြီးတော့မွေးရစေးဝါးအသက်ပဲရှိတော့တာအဲ့တော့သူတို့စိတ်တွေပုံမှန်မဟုတ်တော့ဘူးဒါကြောင့်လဲသူတို့ရဲရဲဆက်ဆက်ပြီးသူကိုမီးရှို့တက်ရဲတယ်နှိပ်စိုက်ရဲတယ်ခေါင်းဖြတ်တက်ရဲတယ်ပြစ်တက်ရဲတယ်မရင်းကျင်ရဲတယ်ဒါရီယာတာမန်စိတ်နဲ့ဆိုရင်ဘယ်လိုလုပ်ရမလဲဒါကြောင့်မင်းအောင်လိုက်စစ်တပ်မှာဒီစစ်ခွေးအများစုဟာဝိစေဝါအသက်ပဲရှိတော့တာဝိစေဝါအသက်ပဲရှိတော့တာ
နှစ်နှစ်ကျော်တဲ့အထိနေမနာညမနာနဲ့စစ်ပန်းနေတယ်အသေးအပြောက်တွေကလည်းများတော့ရှည်ရန်သွားရမှာလေကြောက်လာတယ်ရှည်ရန်သွားရမှာကြောက်လာတော့ဘာဖြစ်လဲအာနာဗီဇံပြီးတော့၃နှစ်ပဲထောင်ကြခံတော့မယ်စစ်တော်မတိုက်တော့ဘူးတချို့နေရာတွေမှာဆိုရင်စစ်ပွဲအတုတွေဖန်နှီးနေရတယ်စစ်ပွဲအတုတွေဖန်နှီးနေရတာပါရှည်ရန်သွားရမှာကြောက်လို့တဲ့ဒါကြောင့်ဘဲရောက်လိုက်စစ်တပ်မှာစစ်ပန်းစစ်ကြောက်စိတ်ဓာတ်တွေပျက်စီးနေတာကလည်းဒါအောင်မြင်မှုတစ်ခုပဲအောင်မြင်မှုတစ်ခုပဲနောက်တစ်ခုကဒီစစ်ခွေးတွေရဲ့မိသားစုဝင်တွေကသူတို့ဘာလုံခြုံမှုမရှိတော့ဘူးလေမဲအောင်လိုက်ကသူ့ကိုယ်သူတော်မလဲလုံခြုံအောင်နေနေရတာဒီမိသားစုဝင်တွေကိုလုံခြုံရင်မပေးနိုင်ဘူးအခုမပေးနိုင်တဲ့အတွက်ကြောင့်နောက်ဆုံးလက်နက်ထုတ်ပေးရတဲ့အနေအထားတွေရောက်သွားတာအဲ့တော့ဒီစစ်တပ်မိသားစုဝင်တွေကအခုဘာလုပ်ကြသလဲဆိုတော့တချို့ကလည်းဘုန်းကြီးเจ้าနေမှာဘုန်းကြီးတွေဝိသီလရှင်เจ้าနေမှာသီလရှင်တွေဝိဒါကနိုင်ငံသားမပြေးနိုင်တဲ့ဆင်းရဲတဲ့စစ်တပ်မိသားစုဝင်တွေပေါ့ဟောနိုင်ငံသားပြေးနိုင်တဲ့သူတွေကကြတော့ထိုင်းတို့စင်ကာပူတို့ထွက်ပြေးကြတယ်ဒီကနေ့ခေတ် 2023 မှာစင်ကာပူမှာကိုတိုအယောင်ရာစုကမြန်မာနိုင်ငံထိုင်းနိုင်ငံမှာကိုတိုအယောင်ရာစုကမြန်မာနိုင်ငံဖြစ်နေတာဒါလည်းပဲဘုရားတို့ပြည်သူတွေသိပြီးသားပဲလေ။ဒါကြောင့်ဒီမင်းအောင်လိုက်စစ်တပ်ကသူတို့စစ်တပ်မိသားစုဝင်တွေကိုလုံခြုံရေးမပေးနိုင်တော့တဲ့အတွက်ကြောင့်တေရမှာကြောက်လာတဲ့ဒီစစ်တပ်မိသားစုဝင်တွေဟာဘုံကြီးဝစ်လို့ဝစ်တိလရှင်ဝစ်လို့ဝစ်ခိုင်းပြီးလို့ပြီးစင်ကာပူပြီးလို့ပြီးနောက်တစ်ခုရှိသေးတယ်နောက်တစ်ခုကအခုသူတို့စီးရီးယားမလုတဲ့ဝန်ထမ်းတွေကဘာမှလုံးဆရာမရှိဘူးတဲ့အဲ့တော့သူတို့ကယုံနေမှာဘာလုံးနေကြတယ်လဲဆိုရင်တစ်တော်လေးတွေဆော့ဗီဒီယိုတွေကြည့်ဂျပန်စာတွေကိုရီးယားစာတွေသိနေကြတယ်တဲ့ယုံနေယုံနေမှာလုံးဆရာအလုံးမရှိတော့တစ်တော်လေးတွေကြည့်ဗီဒီယိုလေးတွေကြည့်ပြီးတော့ကိုရီးယားစာဂျပန်စာတွေတင်နေကြတယ်တကယ်လို့စစ်တပ်ကစစ်ရှုံးပြီးနေဦးတော်လည်းဘတ်တော်သားတွေကနေဦးတော်လည်းပြီးသွားခဲ့ရင်သူတို့ကဂျပန်တို့ကိုရီးယားတို့ကိုထွက်ပြေးမလို့ဆိုအခုတည်းကအစင်သစ်လှုပ်ထားတယ်တဲ့ကဲရှင်းရောအခုသတင်းမီဒီယာတွေမှာတချို့ပြည်သူတွေကအန်ယူဂျီကိုမေးတယ်လေ။နေဦးတော်လည်းရေးကြီးပြီးသွားရင်စီးရီးယားမလုပ်တဲ့သူတွေကိုအေးယူမလား၊ဘာလားညာလားအဲ့လိုမေးရဲ့။မေးတော့အန်ယူဂျီဆိုရကဘာဖြေလဲဆိုတော့ကျုပ်တို့အေးယူမှာစီးရီးယားမလုပ်တဲ့သူတွေကိုအေးယူမှာ။အေးအဲ့စီးရီးယားမလုပ်တဲ့သူတွေကလည်းအန်ယူဂျီအစိုးရကပြည်သူကအဲ့လိုချိမ့်ချောက်ထားတော့သူတို့ကလည်းမနေဘူးတဲ့ဗျာ။မဲအောင်လိုက်စစ်ရှုံးသွားလို့ຫນွေဥတော်လိုင်းဘတ်တော်သားတွေကဒီနိုင်ငံကိုနိုင်သွားရင်သူတို့ကတောင်ကိုရီးယားတို့ဂျပန်တို့ကိုထွက်ပြေးမှာတဲ့အဲ့ဒီကိုအလုတ်သွားလုတ်ကြမှာတဲ့အခုတည်းကသူတို့ကကိုရီးယားစာတွေဂျပန်စာတွေအင်္ဂလိပ်စာတွေသင်နေကြတယ်တဲ့ဗျာကဲဆိုတော့မဲအောင်လိုက်တို့ကစစ်တပ်မိသားစုဝင်တွေကိုလုံခြုံရေးမပေးနိုင်တော့တဲ့အတွက်ကြောင့်အခုကိုရီးယားစာတွေတင်ဂျပန်စာတွေတင်ပြီးနိုင်ငံခြားကိုထွက်ပြေးကြထိုင်းမှာကွန်ဒူတွေဝယ်ပြီးထွက်ပြေးကြစင်ကာပူမှာကွန်ဒူတွေဝယ်ပြီးထွက်ပြေးကြဖုန်ကြီးတွေဝစ်ကြသီလရှင်တွေဝစ်ကြအဲဒီလိုဖျော်ဖျဲဖြစ်နေတာတက်ပြက်နေတာကဒါ2023ရဲ့အောင်မြင်မှုတစ်ခုလို့ပြောရင်လည်းဘုန်းတို့မမားပါဘူးဗောနော်နောက်တစ်ခုကအခုမရောက်လိုက်စစ်တပ်ထဲမှာမတိမစင်ထွက်ဒါရရစစ်ကိုးကြီးမနေဘူးမနေဘူးအခုမရောက်လိုက်ရဲ့ตาအောင်ပြီးဆုံးကနေပြီးတော့มาဆေးုံနေပြီးဆောက်လိုက်
然后把石油的比烧来呢，石油的个烧了个没耐乎，那个肉那个都肉嘛，隔天的炒牛，隔天熬鸭肉，隔天冻鸭肉，稀皮的，他们没老乎，没得没先穿，大家也吃过的棉龙阿鸡肉，石油行里嘛来比，阿弟的来烧了没耐，哎肉的便宜。阿拉讲嘞，牛肉嘞也奥秘，母肉表演，婆肉变马来嘛嘞。那这个个，老表内面也。